ဖေတို့ကမဝင်နှမ်းဆိုတော့မတို့ကငယ်တွေအများနဲ့လှည့်ပြီးတော့သွားရတာပေါ့နော်အဲ့တော့ဟိုပါပေါ့မကောင်းတဲ့အချက်ကပါလဲဆိုတော့ငယ်တင်ငယ်ချင်းကိုဆွဆွမြဲမြဲမရအောင်ပေါ့နော်ခင်မင်မှုတွေဟိုအနေထိုင်ပြီးဆိုရင်အစ်စ်တွေနဲ့ထပ်တွေ့ရတာပေါ့နော်အဲ့လိုမျိုးလေးတွေဖြစ်ရတာပေါ့ငယ်ကမဥတီရဲ့ရှယ်အင်ကြီးတွေတော့မငယ်တော့ရောက်ကစားလေးလို့နေတာပေါ့သမင်ကအများနဲ့တူတူလေးပဲရှယ်အင်ကြီးတွေကိုဝေးရမယ်တူတူငါယောက်ျားလေးလို့ဟိုနေလိုက်တာဟိုအဆင်ပြေတယ်ပေါ့ဆိုပြီးတော့ကိုကအဲ့လိုရှယ်အင်ကြီးတွေပါတယ်ပဲဝတ်လိုက်တာအတော်ရဲ့ကြည့်ကြည့်ကြောင့်မကဟိုလာတာနှစ်ကိုဝင်လို့ရတယ်ပေါ့အဲ့တော့အထာကနဲ့လာတာကနေ10တန်းအောင်ပေါ့နော်အဲ့ဒီအချိန်မှာလာတာနှစ်ကလုံးဝမင်းကလေးချောင်းပေါ့မတို့ငငယ်တွေကကြတော့ယောက်ျားလေးမင်းကလေးရောချောင်းမှာပဲတက်ခဲ့ရတာအဲ့တော့အဲ့မင်းကလေးချောင်းဆိုတဲ့အရာသာကိုကဒီရှစ်တန်းအောင်ပြီးတော့မှကိုကအဲ့လိုအရာသာကိုရလိုက်တာပေါ့အဲ့ဒီကျောင်းမှာဆိုလို့ရှိရင်လည်းသူကဟိုလိုမျိုးလေးတော်ပွားလေးတွေများတယ်နော်ယောက်ျားလေးပုံစံမျိုးလေးများတော့ကိုနဲ့ကလုံးဝအကိုက်ပေါ့အဲ့ခါကျတော့ဟိုဘယ်လိုပြောမလဲကိုကရောက်ကစားလေးလို့ဖြစ်တဲ့ခါကျတော့သဘောကျတဲ့ကောင်မလေးတွေလည်းရှိတာပေါ့နော်အချက်တော်တွေပါထားပေါ့အဲ့လိုမျိုးhot so yeah seafood city hot so seafood city yeah the she salo down seafood city Ellie International Company ပေါ့နော်သူတို့ company ကနေပြီးတော့တင်သွင်းတဲ့ Olive brand ပေါ့ Olive က product လောလောဆယ်2မျိုးထွက်ထားတယ် shampoo နဲ့ hair mask ပေါ့နော် Olive ကနေပြီးတော့နောက်ထပ် body series တွေလည်းချက်ပြီးတော့ထွက်လာဖို့ရှိသေးတယ်ပေါ့နော်အခုလောလောဆယ်2ခုပဲထွက်ထားသေးတဲ့အတွက်ကြောင့်မလို့အမတို့ဒီ2မျိုးပဲဟိုသုံးမှုသေးတယ်ပေါ့နော်ဟိုကိုသုံးကြည့်တဲ့အချိန်မှာဒီ Olive shampoo ရော hair mask ရောအရန်ကိုကောင်းတယ်ပေါ့ကိုယ်တိုင်လည်းတကယ်နှစ်သက်သဘောကျတဲ့ခါကျတော့လေဟိုတကယ်ကြာလေးလည်းရှိပြီပေါ့နော်ကိုဒီဟာလေးကိုသုံးဆွဲလာတာကြာလေးလည်းရှိပြီကိုယ်တိုင်လည်းတကယ်ကြိုက်တဲ့အတွက်ကြောင့်မလို့ Olive ကနေပြီးတော့အမကို brand ambassador ခန့်ပေးမယ်ခန့်ဖို့ပေါ့နော်သူတို့ဘလို့ကန်လှမ်းလာတဲ့အခါမှာအမကဝန်ပတ်သက်တာနဲ့လက်ခံပြသွားတာပေါ့နော်ဟို main ကလေးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်ပေါ့နော်စပင်ကအရန်ကိုအရေးကြီးတယ်ပေါ့ဟိုမျက်နှာဘလောက်ပဲအဆင်ပြေပြီးတော့လှနေပါစေစပင်မလှနေဘူးစပင်အဆင်မပြေဘူးဆိုရင်ဟိုအလှမပြည့်စုံဘူးပေါ့နော်ဒါကြောင့်မလို့စပင်ဆိုတာလည်းအရေးကြီးတယ်ဟိုအမမဟုတ်ပါဘူး main ကလေးတိုင်းကစပင်ကောင်းကျင်ကြတယ်ပေါ့နော်စပင်လက်ဆွမ်းကျင်ကြတယ်စပင်ကျွတ်တဲ့ပြဿနာတွေဥပမာပေါက်ထားတဲ့ပြဿနာတွေဒီလိုစိုက်ကေတာနဲ့ပတ်သက်တဲ့ပြဿနာတွေရှိရင်ပေါ့နော်ဒီဟာတွေကိုဟိုဖြေရှင်းကျင်ကြရတယ်ကိုကောင်းတဲ့ product လေးတွေသုံးဆွဲကျင်ကြရတယ်ပေါ့နော်အဲ့တော့အမကိုယ်တိုင်လည်းအဲ့ထဲမှာပါတယ်ပေါ့အများတန်းစပင်ကောင်းတဲ့ပစ္စည်းလေးတွေအဲ့လိုစပင်ကျွတ်တာတွေပါတယ်တက်တာမဲ့ပစ္စည်းလေးဆိုမှအများတန်းစိတ်ဝင်စားတယ်ပေါ့နော်အခုကျတော့အဲ့ဒီ Ellie International Company ကပေါ့နော်အမကိုဒီ product လေးတွေပိုးအရင်ကလက်ဆောင်ပေးတယ်အမသုံးလာတာဆိုတော်တော်ကိုကြာဘူးပေါ့အဲ့တော့အဲ့လို shampoo လေးတွေကိုသုံးကြည့်တဲ့အချိန်ကြာလို့ရှိရင်သူ့ရဲ့အဲ့အထည်တွေ့လေးတွေပေါ့နော်ခေါင်းလျှော်နေကိုအလန်းကောင်းတာဆိုတော့ဟိုလေမပြောချင်တာလေဟိုအပြောတသက်မဟုတ်ဘူးကိုယ်တိုင်ဝယ်ပြီးသုံးကြည့်ကြပါတကယ်နှစ်သက်သဘောကျမှာပါပေါ့နော်အဲ့တော့အမကိုယ်တိုင်သုံးကြည့်ပြီးတော့တကယ်စိတ်တိုင်းကြတဲ့အတွက်ကြောင့်မလို့ကိုယ်တိုင်လည်းဟိုသူများကိုပြန်ပြီး recommend ပေးဖို့ဟိုယုံကြည်တယ်ပေါ့နော်ပို့ပြီးတော့ယုံကြည်စိတ်ချတယ်ပေါ့အဲ့တော့ကြောင့်မလို့ဟိုဘယ်လိုပြောမလဲနော်သုံးလိုက်တဲ့အချိန်မှာနောက်တစ်ခုပို့ပြီးတော့ကြိုက်တာတစ်ခုက result တစ်ခုတည်းကောင်းတာမဟုတ်ဘဲနဲ့အနံ့လေးလည်းအရန်ကိုဝေးတယ်ပေါ့နော်သူကဒီနာမည်ကြီးရဲ့ Burberry ရေနှွေးရဲ့ဒီဇနန်းကို inspire ယူထားတဲ့သဘောလေးပေါ့ဆိုတော့ဟာရေနှွေးလေးပေါ့ဆိုတော့အမဟိုတုံးဆွဲတဲ့အချိန်တိုင်းမှာလည်းအရန်သဘောကျတယ်စပင်ကျွတ်တာတွေလည်းတိတိကျကျတတ်တာတယ်ပြီးတော့အမကဒီ company ကပဲတခြားအဲ့လိုဟိုပေါ့ hair product ဆိုတာtonic လိုမျိုးပေါ့နော် hair tonic လိုဟာမျိုးလေးတွေနဲ့တွဲပြီးတော့သုံးတယ်အဲ့ဒီမှာစပင်ကျွတ်တာတက်တာရုံနဲ့မကဘူး baby hair လေးတွေဆိုလည်းပြန်ထွက်လာတယ်ဆိုတော့မသုံးဆွဲပြီးတော့ကြိုက်တဲ့အတွက်ကြောင့်မလို့အခုလို brand ambassador ဖြစ်ဟိုလက်ခံဆောင်ရွက်ပေးပြတာပေါ့နော်အဲ့ချိန်ကျမှစဉ်းစားရပါတော့မပြောချင်သေးပါဘူးအခုရုပ်ရှင်ရိုက်တယ်ဆိုတာကိုက director လုပ်ပြီးရိုက်တာမျိုးပြောတာဟိုလိုမျိုးကိုရုပ်ရှင်ရိုက်ချင်တယ်လို့ပြောတာမဟုတ်ဘူးအထင်စပြီးတော့လွဲသွားပြီမဟုတ်ဘူးအဲ့လိုမျိုးလေဇလန်းကိုရုပ်ရှင်ပုံဖော်ချင်တာကိုကမင်းသမီးလုပ်ချင်တာကိုပြောတာမဟုတ်ဘူးကိုကအဲ့လိုပေါ့နော်ဟို cinematographer တယောက်လိုမျိုးကိုကအဲ့ဒီဟာတွေပေါ်မှာဟိုတကယ်စနေတကျလေ့လာခဲ့ရတာမဟုတ်ဘူးလေကိုလာခဲ့တဲ့လမ်းကြောင်းကလည်းအဲ့လိုမျိုးလမ်းကြောင်းမဟုတ်ဘူးဒါပေမဲ့မိတရားဘယ်လိုပြောချင်တာလဲဆိုတော့ပတ်ဝန်းကျင်မှာအဲ့လိုအဖြစ်အပျက်တွေတစ်ခုခုကိုစိတ်ဝင်စားစရာတွေ့ပြီးဆိုတာနဲ့အဲ့ဒီအဖြစ်အပျက်ကိုပိတ်ကားထက်မှာပုံဖော်ကြတယ်အဲ့ဒါခေါင်းထဲမှာအများနဲ့ကိုကရုပ်ရှင်ရိုက်မိတယ်အဲ့လိုမျိုးပေါ့နော်အဲ့ဒါကိုစိတ်ထဲမှာဖြစ်တယ်လို့ပြောတာကိုကတရုပ်ဆောင်ချင်တာမဟုတ်ဘူးဇလန်းလေးတစ်ပုဒ်ရေးဖို့ရှိတယ်
ဦးစတီးနဲ့ကျမတို့နဲ့လေခင်မင်းရင်းနှီးလာတာလေတကယ်ကိုဆယ်စုနှစ်တစုလောက်ကိုရှိပြီပေါ့နော်ပြီးတော့ဘယ်လိုပြောမလဲဆိုတော့ကျမလေကိုစတီးကိုဘယ်လိုပြောမလဲလုပ်ငန်းပတ်သက်မှုအရာခင်တာမျိုးထက်ပို့ပြီးတော့ညီကောင်မောင်နှမစိတ်မျိုးနဲ့ကျမတို့တန်ရောစင်ရှိရယ်ခင်တယ်သူ့ရဲ့ကောင်းမဲ့ကောင်းချိုးပေါ့နော်ကျမလိုလားတယ်သူကလည်းကျမကိုအဲ့လိုမျိုးတုံ့ပြန်နေမြတ်တာသူကလည်းကိုယ့်ပေါ်မှာရှိရလို့ကျမယုံကြည်ရပေါ့နော်ဒါကြောင့်သူဒုက္ခရောက်ရင်ဝမ်းနေပြီးတော့သူ့အစဉ်ပြေပျော်မဲ့ထဲမှာကျမပါတယ်။ဒါကြောင့်မလို့ကျမကိုဦးစတီနဲ့ပတ်သက်လို့မေးရမယ်ဆိုရင်ကျမဦးစတီပေါ်မှာတကယ်ကိုစေတနာမြတ်တာစစ်မှန်စွာရှိရဲ။သူကောင်းကျိုးဖြစ်ဖို့အတွက်ကိုအများနဲ့နှစ်ကာကျမစိတ်ထဲရမယ်စုတောင်းဖို့။ညီမလေးမျိုးလို့ငယ်တော့ဒီအမှတ်တရလေးတစ်ခုပြောပြရရင်မတို့ကကြတော့ငယ်ကလေးကဘယ်လိုပြောမလဲဖေတို့ကမဝင်နှန်းဆိုတော့မတို့ကနေတွေအများနဲ့လှည့်ပြီးတော့သွားရတာပေါ့နော်အဲ့တော့ပေါ့မကောင်းတဲ့အချက်ကပါလဲဆိုတော့ငယ်တငယ်ချင်းကိုဆွဆွမြဲမြဲမရအောင်ပေါ့နော်နေရာတနေရာမှာမမတို့က9နှစ်ပဲနေရတာဒီတနေရာမှာနေလို့9နှစ်ပြည့်ရောက်တဲ့နေရာကိုပြောင်းတော့ခင်မင်မှုတွေအနေထိုင်ပြီဆိုရင်အစ်စ်တွေနဲ့ထပ်တွေ့ရတာပေါ့နော်အဲ့လိုမျိုးလေးတွေဖြစ်ရတာပေါ့ဖြစ်တော့ဘယ်လိုပြောမလဲငငယ်ကမမဥတီရဲ့ရှယ်အင်းကြီးတွေတော့မမငယ်တော့ရောက်ကစားလေးလို့နေတာပါသမင်ကအများအားတူတူလေးပဲဘာဖြစ်လို့လဲဆိုတော့သူရှယ်အင်းကြီးတွေဝေးရမယ်တူတူငါယောက်ျားလေးလို့နေလိုက်တာအဆင်ပြေတယ်ပေါ့ဆိုပြီးတော့ကိုကအဲ့လိုရှယ်အင်းကြီးတွေပါတယ်ပဲဝတ်လိုက်တာပေါ့ရှယ်အင်းကြီးဝတ်တော့အများအားယောက်ျားလေးလို့ပေါ့အဲ့လိုမိုက်တီမိုက်ကန်လေးပေါ့အဲ့လိုမျိုးလေးနေလိုက်တာပေါ့နော်နေလိုက်တော့ဘယ်လိုဖြစ်လဲဆိုတော့ရှစ်တန်းလဲအောင်ရောမကရန်ကုန်ကိုကျောင်းလာတက်တယ်ရန်ကုန်ကိုကျောင်းလာတက်တဲ့အချိန်ကျတော့အမရဲ့အတော်တယောက်ကအဲ့တော့ပညာရေးမှာတော့တာဝန်ကျတယ်ဘယ်လိုပြောလဲအမတို့ခေတ်တော့ဒီဘက်ခေတ်လဲဒီလိုပဲလို့တော့ထင်တယ်ပေါ့နော်ကျောင်းကိုငယ်လေးတွေကမဝင်ပဲအသက်ကြီးမှအဲ့လိုကျောင်းကောင်းဝင်ဖို့ခက်တယ်ပေါ့နော်နာမည်ကြီးတဲ့ကျောင်းတွေလို့အဲ့လိုမျိုးဝင်ဖို့ခက်တယ်ကိုကလည်းနာမည်ကြီးတဲ့ကျောင်းဖြစ်မဖြစ်အရေးမကြီးဘူးရန်ကုန်မှာကျောင်းလာတက်လိုက်တာတခုပဲပေါ့နော်ဒါပေမဲ့အတော်ရဲ့ကြည့်ကြောင့်အမကလာတာနှစ်ကိုဝင်လို့ရတယ်ပေါ့အဲ့တော့အထာကနဲ့လာတာကနေ10တန်းအောင်ပေါ့နော်အဲ့ဒီအချိန်မှာလာတာနှစ်ကလုံးဝမင်းကလေးကျောင်းပေါ့မတော်ငငယ်တွေကကြတော့ဒါလေးမင်းကလေးရောကျောင်းမှာပဲတက်ခဲ့ရတာအဲ့တော့အဲ့မင်းကလေးကျောင်းဆိုတဲ့အရာသာကိုကဒီရှစ်တန်းအောင်ပြီးတော့မှကိုကအဲ့လိုအရာသာကိုရလိုက်တာပေါ့အဲ့ဒီကျောင်းမှာဆိုလို့ရှိရင်လည်းသူကဟိုလိုမျိုးတော်ပွားလေးတွေညားတယ်နော်ယောက်ျားလေးပုံစံမျိုးလေးညားတော့ကိုယ်ကလုံးဝအတိုက်ပေါ့အဲ့ခါကျတော့ဘယ်လိုပြောမလဲကိုကယောက်ျားလေးလိုဖြစ်တဲ့ခါကျတော့သဘောကျတဲ့ကောင်မလေးတွေလည်းရှိတာပေါ့နော်အချက်တော်တွေပါထားပေါ့အဲ့လိုမျိုးဒီစားစာပြောတာရေးပေးခဲ့ဘူးလေဒီစားစာတွေလည်းရေးပေးခဲ့ဘူးလေရေးလေးလည်းလှရပေါ့စာလေးတွေကလည်းနည်းနည်းပေါ့အဲ့လိုမျိုးလေးပေါ့အဲ့ဒါလည်းဝါသနာပါတာကိုရဲ့ငငယ်တုန်းကအချစ်ဝတ္ထုတွေကလည်းအများဖတ်တာဘယ်လိုပြောမလဲအမေမအိတ်ခင်တာစပွဲပေါ်မှာအဲ့လိုမျိုးစာအုပ်တွေပေါ့ကျောင်းစာအုပ်တွေစီထားတာအဲ့ကျောင်းစာအုပ်တွေအကုန်လုံးရဲ့အောက်မှာဝတ္ထုစာအုပ်တွေအပြည့်ရှိတယ်အဲ့အမေအိတ်တာနဲ့စာအုပ်ကချိန်သွားတာပဲညဘက်တွေဆိုရင်ဝတ္ထုတွေအများဖတ်တယ်ဒါပေမဲ့ဝါသနာပါတဲ့ဒီရောက်ရေးစားစာရေးပြရဝါသနာပါဟုတ်ပါဘူးဘယ်လိုလဲအဲ့ဒါငငယ်တော့ကိစ္စတွေပါအခုတော့မြေခိုင်းနေမြေတော့ကျေးဇူးများတင်ပါတယ်ပါလေးပဲလုပ်လို့ပေါ့နော်ငယ်အားပေးပြီးတော့ချစ်ခင်ပြီးတဲ့သူတွေအကုန်လုံးကိုကျေးဇူးတင်တယ်ဒီနေရာနေပြီးတော့ပြောချင်တာပေါ့နော်ကိုယ့်ရဲ့လှုပ်ရှားမှုလေးတိုင်းမှာတကယ်ကိုချစ်ချင်းမြတ်တာနဲ့ကြည့်ပေးတဲ့အတွက်အရင်ကျေးဇူးတင်တယ်အခုလိုမျိုးတစ်ခါတလေကြာရင်ဒီအပျော်သဘောမျိုးနဲ့လည်းဖြစ်ဖြစ်ပေါ့နော်ဒီများကိုစိတ်ခံစားချက်ပြီးကောင်းစေချင်တာရယ်ဘုဒ္ဓတာလေးရစေချင်တာရယ်စိတ်ခွန်အားလေးတွေပေးချင်တာရယ်အားပေးချင်တာရယ်လေးကြောင့်ပေါ့နော်တချို့စကားလုံးလေးတွေကိုဒီ TikTok တို့ Facebook တို့အားလည်းပြီးတော့ sharing လေးလုပ်ဖြစ်တယ်ပေါ့နော်အဲ့လို sharing လေးလုပ်ဖြစ်တဲ့အခါမှာအများနဲ့အားပေးကြတဲ့သူတွေချစ်ပေးကြတဲ့သူတွေလည်းကျေးဇူးတင်တယ်အခုလိုမျိုးကို ambassador ယူပြီးတော့ product လေးကိုကြော်ညာလိုက်တဲ့အချိန်တိုင်းမှာလည်းကိုချစ်တဲ့စိတ်နဲ့ရောယုံကြည်တဲ့စိတ်နဲ့ရော product လေးကိုသုံးပေးကြတဲ့ customer တွေအကုန်လုံးကိုလည်းကျေးဇူးတင်တယ်ဒါလေးပဲဖြစ်ဖြစ်စာအုပ်ရေးလာရဲဆိုလို့ရှိရင်တော့အခု9အုပ်ထိပေါ့နော်တအုပ်မပြတ်ဝယ်ကြတယ်ဖတ်ကြတယ်အားပေးကြတယ်ပြီးတော့ပြန်ပြီးတော့ sharing လုပ်ကြတယ်ဘယ်လိုစကားလုံးလေးတွေကစိတ်ခွန်အားရစေတယ်ဘယ်လိုလေးတွေကနှစ်သက်စေတယ်နှစ်သက်တယ်ပေါ့နော်သူတို့မျိုးကိုတိုးထိပါတယ်ဆိုပြီးတော့ feedback ကောင်းလေးတွေပြန်ပေးကြတယ်စာဖတ်ပေးတဲ့ပြည်သက်တွေကိုလည်းကျေးဇူးများကြီးတင်တယ်အားလုံးအစကအရာအဆင်ပြေပါစေလို့လည်းတရားဆုတောင်းပေးပါတယ်ကျေးဇူးပါရှင်